อารมณ์มันมิงล่ะบ่ยูเคมาสเตอร์เฟซบุ๊กเนี่ยยูทูบชาแนลก็ได้จุดตัวบาร์เดแต่ก็รออุยอปาโพลงจากที่เนี่ยนักส่งบวยเสียงพี่แต่ในงานเลเวลสิ่งเต็มเลยพี่เดอาร์เจนตินาเนี่ยอิตาลีด้วยแต่ที่บอลบวยพี่บาร์เดแต่เลชี่ตอเมริกาแชมเปี้ยนอาร์เจนตินาเนี่ยแต่พักก็อุยอปาแชมเปี้ยนอิตาลีด้วยผู้ช่วยบอลบวยจ้ามาบ่แต่ก็รอจากเจ้าก็รอลิวมาซิตี้แต่สุดโอ้โหใจเด็ดอิตาลีที่สุดเลยมาซีโก้เลยตัวเจ้าอิตาลีเล
ည9:00 55ဒါမြန်မာစံတော်ချိန်နံနက် 9:15 မှာကတ်မှာပါ temperature တော့မဆိုးလို့ပြောလို့ရတယ်ဒါပေမဲ့ညဘက်မှာအေးမယ်ဆိုတဲ့အနေထားကြောင့်မိုးလဲရွာနေတဲ့အတွက်ကြောင့်ကျွန်တော်အခုလောလောဆယ်ပါကျွန်တော်ကတော့ဒီအနှွေးတွေဝတ်ထားတာပေါ့ဒီပွဲကဒီတောင်အမေရိကချန်ပီယံနဲ့အီတလီနဲ့တောင်အမေရိကချန်ပီယံအာဂျင်တီးနာနဲ့ဥရောပချန်ပီယံအီတလီတို့ရဲ့ထိပ်တိုက်ပွဲဖြစ်ပါတယ်ဒါလန်ဒန်မြို့ဝင်ဘလီကွန်းမှာကံမှာဖြစ်ပြီးတော့ဒီလိုပြိုင်ပွဲမျိုးကို1993မှာတခါကျင်းပါတယ်ပြီးတော့2000နဲ့ဒါ1985မှာတစ်ကြိမ်နှစ်ကြိမ်ကျင်းပါခဲ့ဘူးတယ်အရင်ကတောင်အမေရိကချန်ပီယံဥရုဂွေးနဲ့ဥရောပချန်ပီယံပြင်သစ်ကဥရောပချန်ပီယံဒန်မတ်နဲ့တောင်အမေရိကချန်ပီယံဒါအာဂျင်တီးနာတို့ခံခဲ့ကြတယ်တစ်ကြိမ်မှာပြင်သစ်ကချန်ပီယံဖြစ်ပြီးတော့တစ်ကြိမ်မှာအာဂျင်တီးနာချန်ပီယံဖြစ်ထားတယ်ဆိုတော့အခုလောလောဆယ်မှာတက်သင်းဒါတတိယအကြိမ်မြောက်ကံမှာဖြစ်တယ်ဆိုတော့ဒီပွဲကတော့ဒါဘလုံးပြည့်သက်တွေအတွက်စိတ်ဝင်စားစရာပွဲဖြစ်ပြီးတော့ဒါ UK match day ပြည့်သက်တွေအတွက်နောက်ထပ်ဒါစိတ်ဝင်စားစရာပွဲကောင်းကိုတင်ဆက်ပေးမှာပါဆိုတော့အခုကျွန်တော်တို့ဥရောပဘောလုံးရာသီတစ်လျှောက်လုံးဒါကျွန်တော်ကိုအမြဲအားပေးတဲ့ပရိသတ်တွေကိုအထူးပဲကျေးဇူးတင်ပါတယ်ဒါဘောလုံးစီးစင်းကအပန်တောင်းဖြစ်တယ်ပွဲစဉ်တွေအများကြီးရှိတယ်ကိုအားပေးတဲ့အသင်းပိုဆွဲကြလို့ကိုအားပေးတဲ့အသင်းအောင်မြင်မှုရှိပဲရွှုံနေခဲ့တဲ့အရှုံးတွေနဲ့လည်းရင်ဆိုင်ခဲ့ရကြမှာပါဒါပေမဲ့လည်းဒါကျွန်တော်ကိုအမြဲတမ်း throughout တစ်လျှောက်လုံးမှာအားပေးကြတဲ့ပရိသတ်တွေအလုံးကျေးဇူးတင်ပါတယ်ဒါကတော့နောက်ထပ်စိတ်ဝင်စားစရာပွဲကောင်းဖြစ်ပါတယ်ဒါအိမ်ရထွက်လာတော့ကဒီအုတ်ထုတ်လေးကြိုင်ခဲ့လို့တစ်ခေါက်ပြန်ယူရတာကျွန်တော်ဒီအုတ်ထုတ်ကနိုင်ငံပေါင်းမြောက်များစွာကိုပွဲပေါင်းမြောက်များစွာသွားကြည့်ထားတဲ့အုတ်ထုတ်ဖြစ်ပါတယ်ဂန်ဝင်အုတ်ထုတ်နော်ကမ္ဘာဖလားလည်းကြည့်ဘူးတယ်ချန်ပီယံလိဘောလုံးပွဲလည်းကြည့်ဘူးတယ်တခြားသောကလပ်အရေးကြီးတဲ့ပွဲတွေပရီးမီးယားလိပွဲတွေယူရိုပါလိပွဲအပါဝင်တော်တော်များများကြည့်ဘူးတယ်ဆိုတော့ဂန်ဝင်အုတ်ထုတ်လေးကြိုင်ခဲ့လို့သွားယူခဲ့ရတယ်ဆိုတော့ဒီကနေ့ညမှာဘလုံးပြိသက်တွေအတွက်စဉ်းစားစရာအစီအစဉ်ကောင်းတွေနောက် match day block နဲ့အပါဝင်တခြားသောဒါပွဲတွေအကြောင်းကိုကျွန်တော်ဆက်ပြီးတင်ဆက်ပေးမှာပါဆိုတော့ Leo Messi ရဲ့ဒါနိုင်ငံတကာဒုတိယမြောက်ဆူဖလာအတွက်ဒါကြိုးစားရမယ့်ပွဲဖြစ်လို့တစ်ဖက်က Jojo Kilini ရဲ့နောက်ဆုံးလေဝေးစင်ပွဲမှာဖလားကင်မြောက်နိုင်မလားဝင်းဘလီကွင်းကသူတို့ရဲ့အောင်ပွဲဖြစ်လို့အာဂျင်တီးနာအတွက်လည်းဒါဝင်းဘလီကွင်းမှာပထမဆုံးခြေစမ်းရမှာဖြစ်ပါတယ်ဒါနှစ်သင်းလုံးအတွက်သူတို့ရဲ့ဒါနိုင်ငံတကာဆူဖလာအတွက်ကိုအားသွန်ခွန်တိုက်ကစားရမယ့်ပွဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ကွင်းမှာဆက်တွေ့အောင်ပြ။အားလုံးကျေးဇူးတင်တယ်ဗျ။